တရားဟောရန်ကျမ်းအခန်းကြီး6အခန်းငယ်5တင်ဤဖျားသခင်ထာဝရဖျားကိုစိတ်နှလုံးအကျွေးမဲ့အစွမ်းတတိရှိသမျှနှင့်ချစ်လောကောရိန္သုပထမစာဆောင်အခန်းကြီး73အခန်းငယ်4မှ9အထိမေတ္တာသည်စိတ်ရှိတတ်၏ဂျေစုပြုတတ်၏မေတ္တာသည်ဂုံပြိုင်ခြင်းမရှိဝါကြွားခြင်းမရှိမာမာနမရှိမလျောက်ပတ်စွာမကျင့်တတ်ကိုယ့်အကျိုးကိုမရှာတတ်ဒေါသအမျက်မထွက်တတ်အပြစ်ရှိသည်ဟုမထင်တတ်မတရားသောအမှု၌ဝမ်းမြောက်ခြင်းမရှိတတ်တမန်တရား၌ဝမ်းမြောက်တတ်၏ခတ်သိမ်းသောအရာကိုဖုံးအုပ်တတ်၏ခတ်သိမ်းသောအရာကိုယုံတတ်၏ခတ်သိမ်းသောအရာကိုမျော်လင့်တတ်၏ခတ်သိမ်းသောအရာကိုတီးခံတတ်၏ဟာဖျားကိုရောကိုကြည်စုတင်နေဒီနေ့နှုတ်ကပတ်တော်ထဲမှာကိုရောပြောထားတဲ့အတိုင်းပဲချစ်ချင်းမြတ်တာဟာအရာအလုံးကိုဖုံးလွှမ်းနိုင်တဲ့ဆိုတဲ့အရာတွေကြည်စုတော့ချီးမွမ်းပါတယ်ကိုရောတာလင်ချစ်ချင်းမြတ်တာဖြစ်တယ်ကိုရောအားဖြစ်တာလေးသားသမီးတို့ရောက်စီတိုင်းချစ်ချင်းမြတ်တာနဲ့လွမ်းချုံရတဲ့အခွင့်ကိုခံစားရတာဖြစ်တယ်ကိုကိုတိုင်းတကယ်ပဲဖျားရဲ့ချစ်ချင်းမြတ်တာကိုသမီးတို့ခံစားရရှိစေတည်တာမကသူတို့ဘာကိုလည်းပြန်လဲပြီးတော့မှဖျားရဲ့ချစ်ချင်းမြတ်တာတော်အဖြစ်ပြန်လဲပြီးတော့မှချစ်တဲ့နှလုံးသားကိုတော့ကောင်းချီးပေးပါအဆုံးပြုတော်မူပါဂျေဇုတော်ကိုချီးမွမ်းပါတယ်ပါဂျေဇုတင်တယ်လို့ဝန်ခံတယ်ဂျေဇုတော်ဟာသမီးတို့အတွက်လုံလောက်လျက်ရှိတယ်လို့ဝန်ခံတယ်ယေရှုဖျားနာမတော်ကိုမြည်ပြုလက်ဆုတောင်းဆက်ကအနံ့ပါတယ်ဖခင်အာမင်